มิงลาคาเบซีเซียนนี่ก็จุดูไล่ไปเลยครับฉันว่าเราถ่ายออกมาผิดไปเลยนะท่านนั้นเสร็จตรงหูนี่โนเวมบาลาปูยันนี่ก็เตยสะมิงลาคาเบซีเซียนก็เตยรอกันเนี่ยนะไม่ผิดพี่แล้วขอจาพี่ออกมาผิดไปทีโลนิမျိုးมาမိမိတို့အတွက်ရေးကြည့်တဲ့လုပ်ငန်းဆောင်တာလို့ရှိမယ်ဆိုအင်တာအရိုက်လုပ်ပါရေးတင်လုပ်ပါလောကကိုတွေးကြုံပြီးတော့လုပ်တဲ့အချိန်ကာလတစ်ခုဖြစ်ပါတယ်ငွေကြေးနာမည်ဆက်စပ်ရှင်ကြီးမျိုးနာမည်ကိစ္စတွေဆိုရင်လုပ်ပါစာချုပ်စာတမ်းမှာလက်မှတ်ရေးထိုးအမှတ်ကိစ္စတွေလုပ်တဲ့ပါတယ်ထို့ပြင်တော့အိမ်ဆောင်ပစ္စည်းရောင်းဝယ်လုပ်ငန်းအိုးလုပ်ငန်းအုပ်လုပ်ငန်းအကျိုးဆောင်လုပ်ငန်းဒါတွေလည်းအလုံးအင်တမတ်ကောင်းတယ်ရေးတင်လုပ်တဲ့အချိန်ဖြစ်ပါတယ်ဗျာတွားတင်တဲ့ရက်တိတလက်နေရက်ဒီကိုညွန်ကြပြဆိုရမယ်ဆိုရင်တော့အနောက်မြောက်ရက်ကိုတွားကျင်အဖြစ်လက်လာပါလိရှင်မယ်ငွေတွေဝင်မှာပဲဖြစ်ပါတယ်မတွားတဲ့ရက်ဒီတာရှောင်ရှားတဲ့ရက်ဒီတာတွေကိုညွန်ကြပြဆိုရမယ်ဆိုရင်တော့အနောက်တောင်ရက်ကိုတွားကျင်ကိုတော့လုံးဝလုံးဝရှောင်ကျင်တဲ့အချိန်ဖြစ်ပါတယ်ဗျဒီလိုနှစ်မျိုးမှာလက်ကြီးကာလာနေနဲ့ဝတ်ဆင်ကျင်တယ်ဆိုရင်တော့အဝါနုရဝတ်စားလေးကြီးဝတ်ဆင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဒီလိုနှစ်မျိုးမှာထီထိုးကံစမ်းခြင်းတဲ့သူတွေတော့ကတော့1 2 2 1အတွဲလိုက်စတဲ့ထီကိုထိုးခြင်းအဖြစ်ထီစုကြည့်မယ်တိုးစီနိုင်မှာပဲဖြစ်ပါတယ်ဒီလိုနှစ်မျိုးမှာမိမိတို့အတွက်ရေးကြည့်တဲ့ဒီလိုနှစ်မျိုးမှာမိမိတို့အတွက်sorry ဒီလိုနှစ်မျိုးကဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌိအမိတစ်မျိုးကိုညွန်ကြားပြဆိုအောင်မယ်ဆိုရင်တော့ဝိဇ္ဇာဆာနာတမနောအောင်မီဝိဇ္ဇာဆာနာတမနောအောင်မီဆိုပြီးတော့တနည်းကိုပရိသုံးဘက်စိတ်ကမှာပဲဖြစ်ပါတယ်ဗျဒီလိုနှစ်မျိုးမှာမွေးဖွားတဲ့နေ့တန်တာသပိတွေဟာစိတ်တရားလည်းကောင်းတယ်လူအားလည်းကောင်းတယ်ခေါင်းဆောင်ကြီးတွေဖြစ်တတ်တယ်ဆရာသမားကောင်းတွေဖြစ်တတ်တယ်သူတို့ရဲ့ဘဝမှာကောင်းတာပဲလို့ဆိုတာပဲလို့ရှေ့ရနေအတားစီတိုင်တိုင်အဟံတာအနောက်ရှက်ပြီးခါးစီးပြီးတော့ခံနေတတ်တဲ့နေ့မှတာသမီတွေဖြစ်ပါတယ်သူတို့ရဲ့ဘဝမှာအိုးစားတာလွန်စွာကောင်းတယ်ချမ်းသာပြည့်စုံစွာနေရမယ်တခုတတိတားမှာအချီးရေးအိမ်အောင်ရေးတာမရှုပ်ပါနဲ့တေချာပေါက်ချမ်းသာမယ်နေ့နဲ့တာသမီတွေဖြစ်ပါတယ်ဒီလိုနေမျိုးမှာမိတို့အတွက်ရေးကြည့်တဲ့လုံငန်းဆောင်တာရှိခဲ့မယ်ဆိုရင်တော့မြတ်စွာဘုရားရှင်ကိုလိုမြတ်ကြီးကိုအုံးရီတပံခွဲအမွေးတိုင်တတိုင်ဖျောင်းတိုင်တတိုင်ကတ္တပုဇော်လူတန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်ခြင်းနဲ့အသေးစိတ်အတန်ထွက်ပြီးတော့တဝါကြီးဆူတောင်းပါဗျာဒီလိုနှမျိုးမှာမိတို့အတွက်ရေးကြည့်တဲ့ရှားကုန်ပစ္စည်းတွေအများဆုံးရောက်ထွက်ခြင်းနဲ့ဆိုရင်တော့အုံးညွန့်လေးခြောက်ညွန့်နဲ့ထီပြီးတို့ပြီးခောက်ပြီးဆူတောင်းပါဗျာဒါဆိုရင်တော့ကိုရောင်းကျင်တဲ့ပစ္စည်းတွေတိတိတတ်တတ်လင်းလင်းမြန်မြန်နဲ့မြန်ဆုံးရောက်ထွက်သွားတာကိုမြတ်ဝါထင်ထင်တွေးမြင်ရမှာပဲဖြစ်ပါတယ်ဗျ။ဤနေ့ရဲ့ဤချက်နဲ့စပြီးတော့လူကြီးမင်းတို့ရဲ့လုပ်ငန်းဆောင်တာများသည်လည်းဘာမြင်ဒီတဲ့အောင်မြင်ခြင်းတိုးတက်ဒီတဲ့တိုးတက်ခြင်းဒီမဟုတ်ချမသိဖြစ်ပါစေတည်း။သွားလန်းတာလူလာလန်းဖြောက်ပါစေတည်းဘေးပြာဝေးကွာပါစေ။မိုးဆန်ပပမှာလမ်းဖြာနိုင်ပါစေတည်းအောင်စေပိုင်စေနိုင်စေခိုင်စေလို့ကျွန်တော်ထပ်အောင်လည်းလူကြည့်မင်းတို့အားဒီနေရာကနေစူတောင်းမြစ်တာများလိုက်လိုက်လေလေပို့တာလာရကြောင်းပါဗျာပရိသတ်တို့ကြောင့်ဖြစ်ရတဲ့အခက်အခဲတွေကိုအမြန်ဆုံးဖြေလည်ခြင်းလေဆိုရင်တော့